ဟုတ်ကဲ့ပါမင်္ဂလာပါဒီမတိသေးတဲ့လူတွေကလှမ်းပြီးတော့ကျွန်တော်တို့လှမ်းပြောမစေချာချက်ပေါက်ကပြီးတော့လှမ်းပြောမေးချာလူတွေရှိရတယ်ဒီတနက်ရဲ့ဒါသုံးပုံသုံးနည်းလေးနဲ့ဖွဲ့စည်းပုံတွေကိုကျွန်တော်တို့ရှင်းပြပေးပါအောင်လို့ကျွန်တော်လှမ်းပြောမေးရလူတွေရှိရအားကြောင့်ကျွန်တော်ဒီနေ့ရိုက်ပြီးတော့တင်ပေးလိုက်မယ်နော်သူရဲ့ဒီတနက်ရဲ့အမျိုးအစားကတော့ MCT လို့ခေါ်တယ်သူရဲ့ MCT ကဒီတနက်ရဲ့အလျားရှိရအရှိရှိအလျားဒီအလျားကအလျားက38လက်မှရှိရ38လက်မ38လက်မကဒီဖင်ရရောဒီပြောင်းထက်ရှိကို38လက်မရှိရဲ့ဒီဒီတလက်ကဒီတနက်ကသူ့ရဲ့ပြောင်းကသူ့ရဲ့ပြောင်းက 19.8 လက်မရှိရဲ့ 19.8 လက်မအရှိပေါ့သူ့ဒီပြောင်းရဲ့အရှိပြီးတော့သူ့ရဲ့အရစ်ကတော့ညာရစ်ရှိရဲ့ညာရစ်ကမှ6ရစ်ရှိရဲ့ဒီတနက်ကိုသူ့ရဲ့ထိရောက်မှုကဒီတနက်စပြစ်လိုက်ပြီးတော့သူ့ရဲ့ထိရောက်မှုကမီတာ100ပြီးတော့600ထိကိုသူကထိရောက်မှုရှိရဲ့သူ့ရဲ့ကြီး3နဲ့ကြီးအမျိုးအစားလေးရှိရဲ့သူ့ရဲ့ဒီ MCD ရဲ့ဒီအမျိုးအစားက 5.5 45mm ဒီတနက်ကသူ့ရဲ့ကြီး3နဲ့ကြီးအမျိုးအစားကတော့ဒီတနက်ရဲ့အလေးချိန်ပြီးကံအကုန်ရှင်းပြပေးမယ်ဒီဒီကောင်ကသူ့ကိုပေါ့ဖြုတ်ပုံဖြုံနည်းလေးကိုရှင်းပြပေးမယ်ဒီတနက်ကိုကိုယ့်လက်ထက်မှရောက်လာပြီဆိုရင်ပြည်သူတွေကကိုယ့်လက်ထက်မှတနက်စပြီးတော့ရောက်လာပြီဆိုလို့ရှင်အရင်ဆုံးဘာလို့ဘယ်လိုလုပ်ရမလဲဆိုလို့ရှင်ကိုယ်မပြစ်ဘူးဆိုလို့ရှင်ဒီတနက်ကိုရှင်းကြည်ကိုရှင်းရမယ်ကြည်ရှင်းမယ်ဆိုဘာလို့ကြည်ရှင်းရမလဲဆိုရင်အတွင်းထဲမှာမောင်းတင်မိသားဆိုလို့ရှင်ကြည်ရှင်းလို့ရှင်ထွေကခလုတ်ကိုနှိမ့်လိုက်ရတဲ့သူကကြည်ထွက်သွားနိုင်တယ်ကိုကြည်ထွက်တယ်ဆိုလို့ရှင်ကိုလူတွေဘက်ကိုပြောင်းလှည့်လို့ရှင်လှည့်ပြီးတော့ပြစ်လိုက်မယ်ဆိုလို့ရှင်ကိုလူကိုမှန်လိုက်မယ်အားကြောင့်မလို့ကိုစားပြီးတော့လက်ထက်မှာတနက်ရောက်ပြီဆိုရှင်အရင်ဆုံးဘာလုပ်ရမလဲဆိုတာနံပါတ်1ကြည်ရှင်းရမယ်ကြည်ရှင်းမယ်ဆိုလို့ရှင်ဒီကြည်ကပ်ကိုဖြုတ်လိုက်မယ်ကြည်ကပ်ကိုဖြုတ်လိုက်ပြီးတော့သူကမောင်းကိုတင်လိုက်မယ်မောင်းတင်လိုက်မယ်ဆိုရင်အပေါ်ကိုကြည့်ပြီးတော့မောင်းတင်လိုက်မယ်မောင်းကိုသုံးချက်လောက်တင်လိုက်မယ်ပြီးရင်ဒီအတွင်းထဲမှာကြည်ဒီအတွင်းထဲမှာကြည်ရှိလားမရှိလားလဲသူကတခြားကြည့်ရမှာတချို့ကြောက်ချင်းကြည်ညက်ကြည်ညက်တက်တက်လို့လေအဲ့လိုမောင်းတင်ပြီးရင်သူကမိုးပေါ်ထားပြီးတော့ပြစ်ကြည့်လိုက်မယ်ဒါဆိုကြည်မရှိတော့ဘူးတချို့ကြောက်ချင်းနဲ့ကြည်ညက်နေတာရှိရဲ့ကြည်ညက်နေတာဖြုတ်မယ်ဆိုလို့ရှင်ဒီတနက်ရဲ့သူကဖွဲ့စည်းပုံတွေကိုတစ်ချက်ရှင်းပြပေးမယ်ဒီတနက်ကဒီလုံနာမှာပင်လေးရှိဒီပင်လေးကိုသွားဆွဲပြီးဖြုတ်ပေးရဒီပင်လေးပေါ့ဒီဆွဲဖြုတ်လိုက်ကျိုးရှင်ကိုတနက်ကိုသွားစစ်စစ်ညင်ရေးထားမယ်ပြီးတော့ဒီအောက်ကမောင်းစုံအုပ်စုကိုဖြုတ်မယ်ဒါဒီတိုင်းလေးစစ်စစ်လေးပဲတနက်တွေပါကြည်ညက်သွားလို့ရှင်ဒီတိုင်းလေးဖြုတ်လိုက်အောင်လုပ်ရတယ်ပြီးရင်ဒီအောက်မှာစုအရင်ဆုံးဒီပင်လေးကိုဖြုတ်မယ်ဒီပင်လေးကိုဖြုတ်မယ်ပင်လေးဖြုတ်ပြီးချင်းဒီအောက်မှာတော့ကြည်ရိုက်တယ်တော့ကြည်ထိပ်ဖူးကိုပေါ့ဒီရာလေးနဲ့တော့ကြည်ရိုက်တယ်ပေါ့တော့ကြည်ရိုက်တယ်ပြီးချင်းကြည်ရိုက်တယ်ပြီးချင်းဒီကောင်လေးကိုစုဒီမောင်းတုံးရဲ့စုဒီစုလေးကိုဖြုတ်မယ်ပြောပြောချင်းဒီကောင်လေးကိုဆွတ်ထုတ်လိုက်မယ်သူကဒီကောင်လေးကဒီတိုင်းလေးပဲအဲ့မှာဒီကောင်တိုက်တာချွတ်တိုက်ပဲအကုန်လို့လို့ရတယ်ပြီးတော့ချင်းဒီကောင်ပြန်ပြောတက်မယ်ပြန်ပြောတက်မယ်ဆိုရင်ဒီဘက်မှာအပေါက်ရှိရယ်ဒီအပေါက်ကဒီအပေါက်ကအကျဉ်ဒီဘက်ကအကျဉ်အကျဉ်ကိုဒီအပေါ်ကိုယူစားပြီးတော့အပေါ်ကိုထားပြီးတော့တက်ပြရမယ်သူအတိုင်းလေးပြီးတော့ချင်းဒီကောင်ရဲ့သူအစင်လိုက်ကလေးပဲပြန်တက်သွားတာနော်ဒီလိုအစင်လိုက်ကလေးပဲပြန်တက်သွားတာသူဒီတိုင်းလေးသူဆုဒီမနောအုပ်စုရဲ့ဆုအဲ့ဒါနေပြီးရင်ဒီကောင်လေးကိုကမ်းလှမ်းပြက်လေးပြန်ထားမယ်ထားပြီးရင်ကြည်ရိုက်တိုင်ထည့်မယ်ကြည်ရိုက်တိုင်ထည့်ပြီးရင်ဒီမှာစုဒီစုကလည်းဒီမှာအပေါက်ကျင်းတာရှိရဲ့ဒီမှာကျဲတာရှိရဲ့ဒီကျဲတဲ့ဘက်နဲ့သွားစုလေးကိုထည့်မယ်ဒါကိုယ်ရထည့်တာမှန်မမှန်ဒီလိုရိုက်ပြီးထုတ်လို့ရှင်ရတယ်နော်ပြီးရင်ဒီတနက်ရဲ့ဒီပြောင်းက 19.8 အရှိသွားအရှိဒီပြောင်းရဲ့အရှိပြီးတော့ဒီပြောင်းရဲ့တော့အရစ်က6ရစ်ရှိရယ်ညာရစ်ရှိရယ်ဒီပြောင်းရဲ့အရစ်ကြတော့6ရစ်ရှိရယ်ညာရစ်ရှိရယ်ပြီးရင်ဒီကောင်လေးကိုပြန်ထည့်မဆိုရှင်ဒီမှာမောင်းဆွဲတယ်ဒီကောင်လေးကိုတော့ဒီအပေါ်လေးထားပြီးတော့ဒီနေ့ကလပ်မယ်ပြီးရင်ဒီမှာထည့်မဆိုရှင်အဲ့လိုမှန်ပြီဆိုရှင်တော့ဒီကောင်လေးကိုအပေါ်ထားပြီးတော့ထည့်ပြရမယ်
ပြီးတော့ဒီကောင်လေးကိုဒီကောင်ပြန်တက်မယ်ပြန်တက်မှဆိုရင်ဒီမောင်းလေးကိုပြန်ပြီးဖိပေးလိုက်ပြင်ဒီကောင်လေးအင်းဒါဒီပင်လေးပင်ဒီပင်နှစ်ခုနဲ့ပဲတော့အကုန်လုံးတော့ထိန်းချုပ်ပေးထားတာပေါ့ပြီးတော့ရင်မောင်းလေးကိုဆွဲကြည့်မယ်အင်းဒါဆိုရပြီ ตัวดีกองอ่ะดีตะเน่ရဲ့အလေးချိန်ဟာ63မှာ3မောင်ရှိတယ်ဒီတနေ့အတွက်ကြီးမပါဘူးပေါ့ကြီးမပါဘဲနဲ့သူ့ရဲ့အလေးချိန်ဟာ63မှာ3မောင်ရှိတယ်ဒီကောင်ကตัวဒီကြီးရဲ့ကြတော့ဖိုက်ဖိုက်ဖိုက်စစ်45mm ဒီကြီးကရဲ့အလေးချိန်ဟာဒီကြီးကရဲ့ဟိုပါပေါ့ကြီးစမ်းမှုကအတောင်30ရှိတယ်ตัวအတောင်30ပေါ့ကြီးကရဲ့စမ်းမှုကအတောင်30 ဒါပေမဲ့ကျွန်တော်က25ထောင်ပဲထည့်တယ်ဘာလို့လဲဆိုတော့အတွင်းထဲက17နားမှာဈေးလို့25ထောင်ပဲဆက်ထည့်ထားတယ်ပေါ့ဒါဒီတိုင်းပြီးတော့ဒီကောင်ကြောင်မောင်းတင်မယ်ဒီအတွင်းထဲမှာမောင်းတင်လိုက်မယ်မောင်းတင်လိုက်ပြီးရှင်သူ့ကဒီမှာခလုတ်ကလေးရှိရယ်မောင်းတင်လိုက်မှာဆိုရှင်သူကဈေးခလုတ်ရှိတယ်ဒီမောင်းတင်ပြီးတော့ဒီဈေးခလုတ်ကလေးကိုထားလို့လည်းရတယ်ဒါကြတော့ဈေးခလုတ် ဈေးခလုတ်ပိတ်ထားလို့ရတယ်ပြီးရောရှင်ဒီမှာလုံချောချောပြစ်လို့ရရှင်ထွေကားတွေကိုပြစ်မယ်ဆိုလို့ရှင်သူပြစ်လို့မရဘူးသူဈေးခလုတ်ပိတ်ထားတယ်ဒီကောင်ကျတော့အစင်းပြီးစင်းပြီးကျတော့တချောင်းတစ်ချက်တချောင်းချင်းထွက်တာပေါ့ဒီကောင်ကျတော့အော်တိုသူတယောက်ချင်းတက်လာမှာဆိုရင်တချောင်းချင်းပြစ်လို့ရတယ်ဒါကြောင့်အော်တိုပေါ့အဲ့လိုမျိုးမောင်းဆက်ပြီးတော့ပြစ်မယ်ဆိုလို့ရှင်သူကစင်းပြီးကိုလောက်လိုက်လော